Clip of Engineering Open Lecture Series Python Programming Basis Kani Plan Lecture Ware. Bigger Baga, Wood Type Ye, do Inija subclass Pedala, Cecilia Yeo, Jigavi, Arabi, Cecilia Android, 2 year type position is instance Siloyare, Tamo type command Siloyare, subclass Pilla BG is subclass net Siloyare. I met that you, Bigger Baga, aware. Ayo, did Baga, Bigger Baga Piotaga time. Memory allocation Python memory allocation optimize load the layer America Arabo. Namanegaro, Arao, Lucy Lada Lesurao, Tijaya, you know. I alone the Chima was also of your time, memory allocation or optimization. Python below the lay, how you know. Be area allow blue system. Allow my game, computer memory modulation, computer memory basic option to quite high Miavano, allow this idea, the Maram of your own, Rigaro, or the Nakuti Yayo. But a matter of computer must step memory here, being heap here. I love you on a heap memory, the dynamic memory. I have my young lawyer of your general. Stack memory or static memory. Maybe your young nome, Tamorio, I tell my long now. I know. I have young lemon machine, wow, data storage to the stack memory. Young lemon had storage to the heap memory, dynamic memory. Also, in Python, Mao. Period Kurema, value tabby, now assign loaded. As a mother, value to who behavior assign low by the way, memory allocation, the behavior stack memory ma long time. Have your value heap memory store load time. Have been below laser the behavior, Tamon name the value, area to your memory address here near Lambio points low. Point loaded. You know. I'm a reference to the you can give any name. Not the way you like. I know the keep memory value store load memory address for the behavior point load. Point load your jaro data long time. Yeah, no, as a number but A equal to 5 story in the jata cool long like this. As a solution, behavior AD, so of your machine. Hello. Stack memory long time, 5D, keep memory long time. Yeah, no? I look long time to it. Long time your AD 5 go point low marble. I know that's a of your head. I know. I look you the stack neck heap my query or memory store low time to about you Jesus Yales or the Chetia. As Uma was here, Adima, be equal to Philo Yames over. As solution, be it more like 5 level. As a computer, Balomale solution, be so memory, Python, the computer memory allocation manager, to step memory MBU, long time. Yeah, I long time look at behavior BD, so I keep memory machine value 5 go to be a point low amount. As a 5 sheet in memory, you do the low level point low. That 5 will not alone easier, low. I need Python memory optimize load. So let the worker demo to the Kure be very madobi sign low. I demo only good query or Mamado. Demo the good go the query behavior do yet the saya the demo machine memory address cover lambio reference low option to match lobby to be a thing available. No, I was saying power dominant solution the Python ID command is ID behavior the point loaded reference loaded memory tabi byama phitတယ်နော်behaviorက point loaded ဒါမှမဟုတ် reference loaded memory address ကိုပြပါဒီထားမယ်နော်တမို့ကိုပြမှာမဟုတ်ဘူးနော်အဲ့ဒါကြည့်အောင်အဲ့ဒါဆိုဒီမှာဆိုရင် ID ရော A ပေါ့နမူနာဟုတ်နော်ဆရာတို့ကြည့်လိုက်ရင် ID ရော A ဒီ A အခု point လုပ်နေတဲ့ heap memory မှာရှိတဲ့
the 5 ဆိုတဲ့ value ရဲ့ memory address တွေထားပါတော့အရှိပဲပေါ့ဆိုတော့နောက်က3လုံးမှတ်လိုက်အောင်952ကိုလှမ်းပြီးတော့ point လုပ်မယ်အဲဆို B ရောကြည့်အောင် B လည်းဘယ်သူ့ကို point လုပ်လဲဆိုလို့ရှိရင် B လည်းပဲ952ကိုပဲ point လုပ်တယ်ဒါနော်ဒီမှာတော့ဆရာက print ထည့်လိုက်ရင်ပိုကောင်းပါပါ print ထည့်လိုက်ရင်တော့နှစ်ခုလုံးကြည့်လို့ရတယ်အဲဆိုနှစ်ခုလုံးဒီ memory address တူတူပဲဖြစ်တယ်ဒါအဲ့နောက်တစ်ခုကြည့်ရအောင်ဟော C ကို A နဲ့ညီရလို့ယူဆမယ်ဆိုတော့ C ကိုဒီအဲဆို A ဒီ A ဆိုရဲvariable ဒီ5ဆိုတဲ့ value ရှိတဲ့ memory ကို point လုပ်တယ်အဲဆို C ကို A နဲ့ညီလိုက်ရင် Python ကဘာလုပ်မလဲဆိုရင်ဒီထက်မှာ C ဆိုရင်နောက်ထပ် variable တစ်ခုထပ်ပြီးတော့ stack memory ဒါမှမဟုတ် local variable အနေနဲ့ဒီထဲမှာထည့်ပြီးတော့တင်ထားပြီပေါ့အဲ့လိုတင်ထားပြီးတော့ A နဲ့အတူတူပဲဖြစ်တဲ့အတွက် C ကလည်းဘာပဲဖြစ်မလဲဆိုလို့ရှိရင်စောစောက A point လုပ်တယ်5ကိုပဲအတူတူ point လုပ်ပါမယ်နော်you can check အဲ့ဒါကိုချက်ချင်းစောစော ID ကို process လုပ်ရတယ် print ID of C အဲ့ C level memory ID address အတူတူပဲဒါနော်အဲ့ဆိုအဲ့ချိန်မှာဆရာတို့ကြည့်လိုက်အောင် A ဒီတခုတစ်ခုပြောင်းလိုက်ဆိုတော့တန်းလို့ဆရာ user ပြောင်းရိုက်ထည့်ပြီဆိုတော့အဲ့ဆိုလို့ရှိရင်အဲ့ A ရဲ့ memory address ကိုဒီမှာပြန်ကြည့်လိုက်လို့ရှိရင်ဘာပြမလဲဆိုတော့သူက memory address မတူတော့ဘူးကဲနော်112ဆိုရတဲ့6တဲ့နေရာဖြစ်သွားတယ်အစတော့952နဲ့ဆုံးခဲ့တယ်ပေါ့ဒါနော်ဒီမှာဆိုရင် memory address မတူတော့ဘူးဒါဆိုလဲသဘောကဒါလည်းသဘောဝကြတယ်လေဘာဖြစ်လို့လဲဆိုတော့ step ထဲမှာသူဘာလုပ်ရမလဲနာမည်တစ်ခုနဲ့ဥမာ sorry heap memory ရဲ့မှာတန်းဆိုတဲ့ value တစ်ခုကို memory address တစ်ခုမှာတော့တင်ရတယ်အဲ့ဒါပြီး C ဒီဘာဖြစ်မလဲဆိုတော့တန်းကိုပဲ point လုပ်တော့ဒါဆို C ဒီငကိုက point လုပ်တဲ့5ကို point လုပ်စီရ sorry A ဒီငကိုက point လုပ်တဲ့10ကိုလုပ်အဲ A ဒီငကိုက point လုပ်ထားတဲ့5ကိုမလုပ်တော့ sorry တမိုးအစ်ထက်လိုက်တဲ့10ကို point လုပ်တယ်နော်ငကို5ကိုမလုပ်တော့ဒါရှင်းပါတယ်ဒါနော်ဘာလို့လဲ user က A ဆိုကို10လို့ရေးလိုက်တာ10ဆိုတာတမိုးအစ်ပေါ့ဒါနော်တမိုးအစ်ဆိုတော့သူကတမိုးအစ် memory မှာထည့်ထားမယ်ထည့်ထားပြီးတော့ A ရဲ့point ကပြောင်းသွားမယ် point reference လုပ်တဲ့ memory address က10ရဲ့ address ပဲလုပ်ပြီး5ကိုမလုပ်တော့ဒါရှင်းရှင်းလေးပဲပေါ့အားပြီးကြည့်အောင်ဒီကအဲ့ဆို B equal to A လို့ရေးရမယ်ဆိုပါတော့အဲ့ဒါဘာဖြစ်မလဲအားလုံးရှင်းပါလား B ဒီ A ဆိုတော့ point လုပ်တဲ့ memory တူတူပဲ point လုပ်မယ်ဘာလို့ B နဲ့ A ကိုအတူတူပဲလို့ပြောလိုက်တာအဲ့ဆို B ကဘာလုပ်မလဲဆိုတော့သူလက်ရှိ point လုပ်နေတဲ့ file ကိုသူဖြတ်လိုက်မယ်ဖြတ်ပြီးတော့ကြတော့စောစောက A နဲ့အတူတူပြောရတဲ့အတွက် A တန်မို့အတစ်တန်းကိုသူလည်းပဲအဲ့ memory address ကိုတွားပြီးတော့ point လုပ်လိုက်ရနော်အဲ့နောက်တစ်ခုကြည့်အောင် C ရဲ့ကိုじゃဒီကအတစ် update လုပ်လိုက် C ရဲ့မှာ string တစ်ခုပေါ့အဲ့လိုဆိုပါတော့အဲ့ဆိုရင်သူဘာလုပ်မလဲဆိုကြည့်အောင်အဲ့ဆိုရင် Python ဒီထက်မှာ heap memory ရဲ့မှာ computer ရဲ့ window memory allocation ဥစ္စာနဲ့တွဲပြီး hello ဆိုတဲ့ string တစ်ခုကိုသူmemory address အတစ်တစ်ခုနဲ့ထည့်ထားတယ်အဲ့မှာဆရာသူ့ C ရဲမှာထည့်တာဖြစ်တဲ့အတွက် C ဒီငကိုတော့က point လုပ်တဲ့ file ကို point မလုပ်တော့ဘူးမလုပ်တော့ဘဲနဲ့ဘာဖြစ်တော့မလဲသူရဲ့တန်ဖိုးအသစ်ဖြစ်တဲ့ hello ရှိရဲ့နေရာမှာရှိရဲ့ heap ထဲမှာရှိရဲ့ memory address ကိုတွားပြီးတော့ point လုပ်မယ်ဒါမှမဟုတ်ရင် reference လုပ်အဲ့ဒါကြည့်လိုက်လို့ရှိရင်ဒီမှာ print id ရော C နော်အဲ့ဒါသူရဲ့ memory identity ID ကိုပြောဖို့မင်းနော် ID ဒီ identity ဖြစ်တယ်ရနော်အဲ့တော့သူရဲ့ identity ဒီဘယ်လောက်မှတွားပြီးတော့ point လုပ်နေလဲဆိုရင်296ပါလေနောက်ထပ်နေရာသစ်ဖြစ်သွားပြီဒါဆိုမေးစရာရှိတာကစောစောက5ကိုဘာဖြစ်သွားလဲမေးစရာရှိတယ်ဘာလို့လဲအခုဒီဆင့်ရောက်တဲ့အချိန်မှာ5ကိုဘယ်သူမှ point မလုပ်တော့ဘူးစောစောကတော့သုံးခုလုံးဒီ5ကို point လုပ်တယ် reference လုပ်တယ်နောက်ဒီမှာဆိုရင်သုံးခုလုံးဒီတမိုးတွေချိန်သွားတာဖြစ်တဲ့အတွက်5ဆိုတဲ့ memory address ဒီအဲ့ရဲ့ value ဒီဘယ်သူမှမညွှန်းတော့ဘူးအဲ့ဆိုဘာလို့မလဲဆိုရင်သူတို့ဒီဘယ်သူမှမညွှန်းတာဖြစ်တဲ့အတွက် Python interpreter နဲ့ memory allocation manager Windows ရဲ့ memory allocation manager ပေါင်းပြီးတော့သူ့ကို garbage မှတ်ပုံးတွေကိုထည့်တယ်ဘယ်သူမှမသုံးတော့ဘူးညာနော်အဲ့ဒါကိုဆရာတို့က garbage collection လို့ပြောဆိုတော့ဒီကောင်ဖြစ်ပြလိုက်တာကိုပြောချင်တာနော်ဘာမှမဟုတ်ဘူး file မရှိတော့အဲ့ဒါဆိုရင်စောစောကဘယ်သူမှ point မလုပ်တဲ့ variable ကိုချက်မထားတဲ့အတွက် memory လည်းတက်တာပေါ့ဒါအဲ့ဒါဒီ Python interpreter နဲ့ Windows ရဲ့ memory allocation manager တို့ကတွဲပြီးတော့ memory ကိုဘယ်လို allocate လုပ်တယ်လဲ memory ကိုဘယ်လို optimize လုပ်တယ်လဲဆိုတာပြတာပဲเนาะအဓိကအကျိုးကျေးဇူးကတော့ value to ဆိုရင်တက်နှစ်ခုသုံးခုမပွားတော့ဘဲနဲ့
I value ရဲ့ memory address ရှိတဲ့နေရာကို variable တွေကအပြိုင် point reference လုပ်လို့ရတယ်ပေါ့ဟုတ်တယ်နော်အဲ့ဒါအပြင် variable တစ်ခုဒီအခုဒီမှာသူ point လုပ်တဲ့နေရာနဲ့တခြားနေရာတန်ဖိုးတစ်ခုပြောင်းသွားရင်တခြားတန်ဖိုးကိုပြောင်းပြီးတော့ point လုပ်ပေးတယ်ဒါအဲ့ဒါအပြင် variable တွေကဘယ်သူမှ point မလုပ်တော့ရင်ဆိုတော့ Windows memory allocation manager နဲ့ဒီ Python interpreter ပေါင်းပြီးတော့ကြာသူကသူ garbage collection လုပ်နိုင်တယ်ပေါ့ဟုတ်တယ်နော်အဲ့ဒါဒီဒီ dynamic memory ကိုကောင်းကောင်းအသုံးချတာပေါ့ Python ဟုတ်တယ်နော်အဲ့ဒါပြီးတော့ဒီနေ့မနာခင်မှာပြောစရာတစ်ခုပဲရှိရတယ်ပေါ့နော်အဲ့ဒါပြီးရင်ဒီ AB အခုစနောက်ဆုံး ABC ဒီအကုန်လုံးဒီမှာ sorry C ကတော့ hello ကို point လုပ်တယ် AB ကတော့ 10 ကို point လုပ်တယ်အဲ့ဒါဆိုဆရာတို့ကသူတို့ကိုစစ်ဆေးဖို့ရန်အတွက်ဘယ်လိုစစ်ဆေးလို့ရလဲ how to check it ကိုကြည့်အောင်အဲ့စစ်ဆေးဖို့ရန်အတွက်ဆိုပထမနည်းကဒီ variable တွေရဲ့တန်ဖိုးတွေတူလားစစ်ချင်ရင်equal နဲ့စစ်လို့ရတယ်။ညာနော်။ဥပမာပေါ့ A equal B A နဲ့ B နဲ့တူသလားစစ်တယ်။အဲ့ဒါဒီ A နဲ့ B နဲ့ equality ကိုစစ်တာပေါ့။ဒီမှာကြည့်ရလို့ရှိရင် equality ဒီ true ရတယ်။ A နဲ့ B နဲ့တူလို့ရနော်။အဲ့ဒါပြီးတော့ A is B ကိုစစ်ကြ။ A is B ကကြဘာကိုစစ်တာလဲဆို identity ကိုစစ်တာ။ဒါ identity ဆိုဘာပြောရလဲ။သူတို့ same memory address ကို point လုပ်သလားကိုစစ်တာ။ဒီမှာအဖြေက true ပဲရတာဖြစ်တယ်တော့ဘာဖြစ်လဲ။သူတို့ဒီ variable ဒီတန်ဖိုးလည်းတူတယ်ဟုတ်တယ်လေဒီမှာတန်ဖိုးလည်းတူတယ် memory address လည်းတူတယ်ဟုတ်တယ်နော်ဘာလို့ A နဲ့ B ဒီ same memory address ကို point လုပ်လို့ဒါနော်အဲ့တော့ပြန်ပြောရရင် equal ဒီဘာလို့စစ်လဲဆိုတော့ equality ကိုစစ်တယ် equality ဆိုတာတန်ဖိုးတူတာကိုပြောတာနော်တန်ဖိုးတူလားစစ်ဒါနော်အဲ့ဒါပြီးတော့ A is B ကကြတော့ is စစ်တာကြဘာစစ်တာလဲ identity ကိုစစ်တာ identity ဆိုတာတို့ဒီ same memory address ကို point လုပ်သလားစစ်တာဒါနော်ဒီမှာမြင်အောင်တို့ print ထဲမှာထည့်လိုက်အောင်ဒီကြပါနော်equal ကို is ကိုဒီပြန်လူထုတ်ပေးတဲ့ data type ဒါမှမဟုတ် class ဒီပါလဲ blue type နော်ဆိုတော့ A equal B ရဲ့အဖြေဒီ true ထွက်တယ်ဒီမှာတွေ့ရနော်အားလုံး true ထွက်တယ်ဆိုတော့ပြောရလဲ A နဲ့ B နဲ့ညီရလို့ပြောချင်တာဟုတ်နော်အဲ့တော့ A is B ဆိုလို့ရှိရင်ဒီမှာ true ထွက်တယ်အတိတ်ပဲပါလေ A နဲ့ B နဲ့ဒီ identity တူလို့ပေါ့ဒါနော် same memory address ကို point လုပ်လို့ C ကကြတော့ hello value လည်းမတူဘူး identity လည်းမတူဘူးအဲဆိုမှဒီနေရာမှာC change လိုက်ရင်A is C မှာ A equal C A is C နှစ်ခုလုံးနေပါလဲ false ရဟုတ်တယ်လေ A က5 C က hello ဆိုတော့ equality လည်းမဖြစ်ဘူးဆိုတော့တန်ဖိုးလည်းမတူဘူးနောက် identity လည်းမတူဘူးဘာလို့ hello က memory address တစ်ခုမှရှိတယ်တန်က memory address တစ်ခုမှရှိတယ်အဲတော့ A နဲ့ C ဒီ memory address မတူတာကို point လုပ်တယ်ဒီမှာလည်းပြထားပြီလားဒါနော် A ရဲ့ C ရဲ့ memory ဒီ808ပဲနော် A နဲ့ B ရဲ့ memory နေရာဒီ112မှာရှိတယ်ရနော်အဲဒါကြောင့် equality ကိုစစ်ချင် equal နဲ့စစ်ပြီးတော့ identity စစ်ချင် is နဲ့စစ်လို့ရတယ်ဟုတ်ပြီနော် memory ကိုစစ်ချင် ID နဲ့စစ်လို့ရတယ် right အဲ့တော့ပြီးခဲ့တဲ့အပတ်တွေကပြောခဲ့တဲ့အတိုင်းပဲ computer programming ကိုကြည့်ရတဲ့အချိန်မှာဆရာတို့ကsyntax ကိုပဲနားလည်အောင်လည်းမရဘူးအဲ syntax computer ကနောက်ကွယ်မှာဘယ်လိုအလုပ်လုပ်ဆောင်တယ်လဲဆိုတာသူ့ရဲ့အဓိပ္ပာယ်ရဲ့အလုပ်လုပ်ဆောင်မှုစစ်တွေကိုတွေးခေါ်နိုင်မှာပဲပူပြီးတော့ထိထိရောက်ထဲဝင်နားလည်မှာဖြစ်တဲ့အတွက်ဒါတွေကိုပြောကြရခြင်းဖြစ်တယ်အဲ့တော့ဒီဗီဒီယိုကိုအနည်းမချုပ်ခင်ဆရာတို့တစ်ချက်ပြန်ပြောရရင်နံပါတ်1ကvariable တွေကို value assign လုပ်ရင်မင်းတို့ကဘာဖြစ်နေလဲဆိုတော့သိရမယ်အဲဆိုအဲ့ variable ဒီ points or reference လုပ်မယ် to memory address where value is stored value store လုပ်ထားတဲ့ memory address ကိုလှမ်းပြီး point လုပ်တာဖြစ်တယ်ဒါနော်အဲ့တော့နံပါတ်1ကအဲ့ဒါကိုသိရမယ်နံပါတ်2ကအဲ့ဒါကိုစစ်ဆေးဖို့ memory address ကိုစစ်ချင် ID ရောဘာနဲ့စစ်လို့ရနော်ဒါအပြင်နံပါတ်3ကတမိုးတူတူတာဆိုလို့ရှိရင်ဘာဖြစ်မလဲဒီ variables တွေက points to same address ပဲနော်ဒါတော့ variable ကတမိုးတူတူပဲဆိုရင်အဲ့ဒါပွားမနေဘူး keep memory ရဲ့မှာဒီတမိုးအတူတူရှိတဲ့နေရာကိုပဲ variable အားလုံးကအလုံးမလဲဆိုရင်အတူတူ points လုပ်မယ်ဒါနော်အဲ့ဒါပြီးတော့ဒါဆိုရင် variable တစ်ခုဒီတမိုးတူလားစစ်ချင်ဆိုတော့ equality check လုပ်ချင်ဘာနဲ့စစ်မလဲ variable 1 equal variable 2နဲ့လုပ်ပြန်ပေးမဲ့အဖြေဒီ true or false ပဲဒါနော်တကယ်လို့တမိုးနှစ်ခုတူနေရင် true ရပြီးတော့တမိုးနှစ်ခုမတူရင် false ရလိမ့်မယ်နောက် number 5ကကြတော့ identity check ဆိုတာတို့ဒီ same memory address ကိုpoint လို့လား reference လို့လားစစ်ချင်ကြတော့ is နဲ့တော့ variable 1 is variable 2 2 level true false ဆိုတဲ့ boolean ဖြေရမယ်
true ဖြစ်ခဲ့ရင်သူတို့ဒီ same memory address ကို point လုပ်ပြီးတော့ false ဖြစ်ခဲ့ရင်မတူညီတဲ့ memory address ကို point လုပ်တာဖြစ်တယ်အဲ့တော့သတိထားမှာဒီ equality check နဲ့ identity check ဒီမတူဘူးဒီမှာတော့တူနေတာပေါ့နော်ဖြည့်ရတူနေလို့ဒါပေမဲ့နောက်ပိုင်းမှာဒီတဲ့အဆင့်မြင့်တဲ့ data container တွေကိုကြည့်ရချိန်မှာသူတို့ဒီ equality ဖြစ်နေပေမဲ့ identity မတူတာမျိုးတွေရှိကောင်းရှိလာနိုင်တော့မှာဖြစ်တယ်ဟုတ်တယ်နော်အဲ့ဒါတွေကိုကြတော့ခုနောက်လာမဲ့ video တချို့မှာဆရာတို့ကပြောမှာပေါ့ဟုတ်တယ်နော်အဲ့တော့ဒါဆိုရင်ဒီနေ့ကတော့ variable တွေကို value နဲ့တွဲပြီးလောင်းတဲ့အချိန်မှာ memory မှာဘယ်လိုထည့်တယ်လဲနောက်သူတို့ရဲ့ point လုပ်တဲ့သဘောတရား reference လုပ်တဲ့သဘောတရားနောက်သူတို့ကိုဘယ်လိုမျိုးစစ်ဆေးမလဲ memory address ကိုနောက်အဲ့ဒါအပြင် variable နှစ်ခုသည် equal ဖြစ်သလားနောက် identical ဖြစ်သလားဆိုတာကို equality check identity check ကိုကြည့်ခဲ့ပြီးဖြစ်တယ်ဟုတ်တယ်နော်အဲ့တော့နောက်တစ်ပတ် video တွေမှာတော့အခုတည်းကတော့ဆရာတို့ကinteger ရယ် float ရယ် bool ရယ် string ရယ်အဲ့ဒါတွေကိုပဲကြည့်ခဲ့တယ်အဲ့ဒါတွေရဲ့ memory address ဘယ်လိုလုပ်တယ်လဲသူတို့ကိုပဲကြည့်ခဲ့တာဖြစ်တယ်ပေါ့အဲ့ဆိုရင်နောက်တစ်ပတ်မှာကျတော့ဒီလိုမျိုးမကြည့်ရဘဲနဲ့ဒီ data တွေကိုပဲအစင်းလိုက်စီရတော့ sequence လုပ်မယ်နောက် data container အစီအစဉ်တွေနဲ့ structure ကြကြ save တော့မယ်ဆိုရင်ဘာလုပ်မလဲဆိုတာကိုတခြား type တွေဖြစ်တဲ့ list တို့set တို့ Jupyter Dictionary တို့ကိုနောက် video မှာစမှာဖြစ်တဲ့အတွက် channel ကို subscribe လုပ်ပြီးတော့အားလုံးစောင့်ကြည့်ဖို့ရန်အတွက်ဖိတ်ခေါ်ပါတယ်စိတ်ဝင်စားတဲ့တငယ်ချင်းတွေမိတ်ဆွေတွေနဲ့လည်းညှဝေဖို့ရန်အတွက်အားလုံးကိုပြောချင်ပါတယ်အားလုံးဒီနေ့ video ကတော့ဒါပါပဲ bye bye